ဟိုအရင်ပြောတာဗောဘာလို့လဲဆိုတော့ဒါကိုယ့်ရဲ့အမေလိုပဲလေဟုတ်တယ်မလားဆောင်းဖြစ်ခဲ့ဆိုဒါအဲ့ဒီဆရာဆောင်းတို့အတွက်ဒုတိယအမေလိုပါပဲအဲ့တော့အဲ့ဒီစအခုလိုလွတ်သွားရတဲ့ဆောင်းတို့အရင်ပြောတယ်တကယ်ပြောမပြတတ်အောင်ပြောတယ်ဟုတ်အဲ့တော့ဆောင်းအလုံးရှုံလေးလို့ဒါဆောင်းအဲ့လိုအဲ့ဒီရက်ကလေဆောင်းအလုံးရှုံလို့ပို့ကိုယ်ရင် post မတင်ပြတာလေဥယျာဉ်လေးရဲ့ post အောက်မှာဆောင်းအရင်ဝမ်းသားရဲ့အကြောင်းတော့ရေးလိုက်တယ်တကယ်ဟိုပြောမပြတတ်အောင်တကယ်ဝမ်းသားတာဟုတ်ဆောင်းအန်တီဆင်းနဲ့စုံမူးတာကဒီရွှေချိုပါမပဲဘာလို့လဲဆိုတော့ကဟိုဆောင်းတို့ရွှေချိုပါတယ်ရွှေချိုပါတဲ့အချိန်မှာအန်တီဆင်းတို့ဥယျံလေးတို့အန်တီမိုးမြင့်အောင်တို့ဒါဆောင်းတို့ရဲ့ဒါဒုတိယမိခင်လေးပဲเนาะဟိုမိခင်ဖခင်နေပေါ့เนาะသူတို့အများကြီးဆောင်းတို့ကိုစောင့်ရှောက်ပေးခဲ့တယ်ဒီရွှေချိုမှာပါဖို့အတွက်လည်းတကယ်ဆောင်းတို့ကိုဘာမှမကြည့်ခဲ့ဘူးတိလားဘာမှမကြည့်ခဲ့ဘူးဟောနေရာဘာဖြစ်မှပါမယ်ဘာလို့လောက်ရမယ်အဲ့လိုမျိုးတွေဘာမှပြောခဲ့တာမဟုတ်ပဲねဘသူနဲ့ပဲရှင်းရှင်းဆောင်းတို့ဘက်ကရက်တီပေးခဲ့တာဒါဟိုအန်တီဆင်းတို့ကပေါ့เนาะအဲ့ဒီအတွက်ဒါဟိုဒါအဲ့တစ်ချိန်မှဆုံးမှုတာအင်းစင်ကားရတောင်မဆုံးဘူးဟုတ်တယ်အမှတော်တော်ရင်းနှီးပြွားတော်ရလဲဆောင်းတို့အကုန်လုံးကိုတကယ်ဟိုတာသမီးတွေလို့ဆောင်းချောက်ခဲ့တာဟုတ်ဆောင်းထင်တဲ့အန်ဒီဆင်တက်ကဒီအနုပညာလောကသာသူ့ရဲ့ဒုတိယမိသားစုဒုတိယကဘာလို့ဆောင်းထင်တယ်အဲ့အတွက်ပြန်လုံးမယ်လို့လဲဆောင်းတော့ယုံကြည်တယ်သူ့ရဲ့အနုပညာအရေးချင်းတွေအများကြီးပဲရှိတယ်ဟုတ်တယ်နော်ဟုတ်ရိုက်ပြမှာပါဘာလို့လဲဆိုတော့အန်ဒီဆင်လည်းရိုက်နေမယ်ဆောင်းကလည်းဒီလောကထဲကမပြတ်သွားဘူးဆိုရင်ဒါတော့ဟိုတစ်ချိန်ချိန်မှာတော့ဆုံးမှာပဲလေတွဲရိုက်ကမှာပါပဲဟုတ်အဲ့တော့ဆောင်းလူကြီးတွေကိုမေးဦးမယ်။လူကြီးတွေဆိုဥယျံတို့ကဆောင်းမေးဦးမယ်။ဆောင်းကတော့ကျင်နေပေါ့နော်။အဲ့လိုမျိုးကြရင်ဘရလောက်တွေးလို့ရမလဲပေါ့။အဲ့လိုမျိုးလေးဆောင်းမေးပြီးတော့အနီစင်ဘက်ကခွင့်ပြုတဲ့အချိန်ကျရင်ဆောင်းတော့တွေးပါမယ်။ဟုတ်။စိတ်ထားတကယ်ကောင်းတယ်။ဘာဖြစ်လို့လဲဆိုတော့လေအခုလိုမျိုးဒါဆောင်းရှိမြောက်မှာပေါ့နော်။ဆောင်းတို့ပြဿနာကအခုလိုတက်ကြရဲပေါ့နော်။တကယ်တမ်းဆိုရင်ဟိုရွှေချိုဆိုတာကလူတိုင်းအတွက်ဒါဆောင်းတွေးနော်။ရွှေချိုဆိုတာကလူတိုင်းအတွက်အိမ်မက်တစ်ခုလိုပဲကွာ။တချို့ဆိုရင်ရွှေချိုပါဖို့အတွက်ကဘယ်လောက်ပဲပေးရဆိုတဲ့လူတွေအများကြီးပဲရှိတယ်။ဒါပေမဲ့ဒီပေါ်မှာဒီဦးရန်လေးတို့အန်ဒီဆင်းတို့အန်ဒီမိုးမြောင်တို့ဘသူမှဓာကြီးကိုဟိုမလုပ်ခဲ့ဘူး။ငါနင်တို့ရွှေချိုပါရမယ်။ငါ့ကိုပတ်စံပေးရမယ်ဆိုတဲ့စကားမျိုးဘသူမှမပြောခဲ့ဘူး။အားလုံးကတကယ်ချစ်ချင်းမြတ်တာစိတ်အစိရင်အမှန်နဲ့အားလုံးဒီလူကတော့ဟိုဒီလိုလင်းတင့်တော်တယ်။ဟိုလူကတော့တင့်တော်တယ်ဆိုတဲ့အတွင်းနဲ့ပဲအားလုံးကဆောင်းတို့မှမဟုတ်ဆောင်းတို့နှစ်မှမဟုတ်ဘူးကွာ။အဲ့ဆောင်းတို့ရှိရရွှေချိုတွေပဲဖြစ်ဖြစ်ဆောင်းတို့နောက်ကရွှေချိုတွေပဲဖြစ်ဖြစ်သူတို့အားလုံးကိုဟိုသူတို့ရဲ့စိတ်ရင်အမှန်နဲ့သူတို့တင်ပေးခဲ့တာဘုသူရှာမှာပတ်စံရပါဆိုတဲ့စိတ်နဲ့တင်ပေးခဲ့တာမဟုတ်တဲ့အတွက်သူတို့တော်လည်းလက်ပြလုံးတယ်ဟုတ်နော်။အဲ့အတွက်ဆောင်းကလည်းသူတို့အမြဲတမ်းလေးစားရဲ့ချစ်ခင်တယ်